တော်သမီးတို့အားလုံးမင်္ဂလာပါ။ဘတ်စကတ်ပညာရေးကနေကြိုဆိုပါရစေ။ဒီချိန်ကတော့တာရုသမီးတို့ကိုဒုတိယနိုင်ငံဘာသာဆုံးသင်ကြားပေးနေတဲ့တီချေတို့လေးຫນွေပဲဖြစ်ပါတယ်။ဒီကနေ့တော့တီချေတို့တွေသင်ကြားဘာသာရေးကသင်ခန်းစာလေးတွေကိုဆက်လက်လေ့လာကြရအောင်နော်။တို့တွေအပေါင်းသင်ခန်းစာနှစ်ကိုသင်နေကြတာတာရုသမီးတို့ရေရှေ့မှာဆိုလို့ရှိရင်အဲစေကနန်းလေးတွေချင်းချင်းပေါင်းတာလေးတွေတီချေတို့နော်။အဲ့တော့ဒီခုကနေပေါင်းလိုက်တယ်။အဲ့တော့စေနေရာပြောင်းတယ်၊ရာနေရာပြောင်းတယ်နော်။အဲ့တော့ဒါမျိုးလေးတွေတီချေတို့လေ့လာနေပါတယ်။ဒါဆိုရင်ဒီနေ့မှာရောနောက်တဲ့ပုံစံလေးတွေဆက်ပြီးတော့တွေ့ကြည့်ကြအောင်เนาะကဲဟုတ်ပြီတာမီတို့အရင်ဦးဆုံးဒီမှာပုံစံလေးကဘာလို့ခိုင်းတာလဲဖတ်ကြည့်ရအောင်ဟုတ်တယ်ဒေါင်းလိုက်တွေ့ရအောင်နဲ့ဟုတ်ပြီเนาะကဲဒါဆိုရင်အဲ့ဒီနံပါတ်6ရဲ့ကာကြီးလေးမှာဘာကနန်းနဲ့ဘာကနန်းပေါင်းတာဖတ်ပြပါအောင်ဟုတ်တယ်68နဲ့35နဲ့ပေါင်းပါမယ်ကဲဒါဆိုရင်ဒီချင်းနဲ့အတူတူလိုက်ပေါင်းကြည့်ရအောင်ဒါတို့တမီတို့ကဲဒါဆိုရင် down line ပေါင်းတော့မယ်ဆိုရင်ဒီချေတို့ကဘယ်နေရာကနေစပေါင်းမလဲတသားမမီတို့ဟုတ်တယ်เนาะရေတို့အဲဟုတ်တယ်ခုနေရာလေးကနေပြီးတော့စပေါင်းမယ်ဒါဆိုခုနေရာမှာခုဘာကနန်းလေးတွေရှိလဲဟုတ်တယ်ခုနှစ်ရယ်9ရယ်ရှိတယ်ဒါဆိုပေါင်းပြပါအောင်ခုနှစ်ရယ်9ရယ်ပေါင်းဘယ်လောက်လဲဟုတ်တယ်12ဟုတ်ပြီเนาะဒါဆိုအဲ့ဒီ12ကလေးတွေကတသားမမီတို့ဘယ်လိုရေးမလို့ဟုတ်တယ်နောက်မှရှိတဲ့ gain လေးဟာခုဖြစ်တဲ့အတွက်ဒီချေတို့ခုအောက်မှာတက်တက်လေးနေဆိုပြီးတော့လာရေးလိုက်မယ်ပြီးရင်ရှေ့ရတိကလေးကိုဘယ်လိုလုပ်မလဲဟုတ်ပါတယ်စေနေရာဘက်မှာတိကလေးလာတင်လိုက်မယ်ဟုတ်တယ်နော်ကြည့်ဒါဆိုရင်ဒီဘက်ကစေနေရာလေးရောပေါင်းပေးပါအောင်တိရယ်6ရယ်3ရယ်ပေါင်းတော့ဘယ်လောက်ရမလဲဟုတ်တယ်သားမီတို့ဒါဆိုလို့ရှိရင်1နဲ့6နဲ့ပေါင်းတော့9နဲ့3နဲ့ပေါင်းတော့10ဟုတ်ပြီနော်ဒါဆိုရင်ဒီမှာရလာတဲ့10လေးရောဒီချေတို့ဘယ်လိုရေးမလဲဟုတ်တယ်နောက်က3ညလေးကိုတချေတို့ကစေနေရတက်တက်လေးမှာလာရေးလိုက်မယ်ရှေးကတက်ကလေးကိုအဲ10ကပြည့်သွားတဲ့အတွက်ဘယ်နေရာပို့လိုက်မလဲဟုတ်တယ်ရာနေရာလေးမှာပို့လိုက်မယ်ရမယ်နော်ဒါဆိုရင်တချေတို့ရဲ့အဖြေဒီဘယ်လောက်လဲ1/3ကိုဘယ်လိုဖတ်မလဲဖတ်ပြပါအောင်ဟုတ်တယ်တသားမီတို့1/3ဆိုတော့အဲ100ဟုတ်ပြီနော်ဒါဆိုရင်တသားတို့သမီးတို့အောက်မှာအဲအဖြေလေးတက်ပြီးရုံပါပဲဟုတ်လားအဲ့တော့အဖြေ100ပေါ့ဟုတ်လားနော်ဒီမှာတော့တက်တက်လေးကြီးမယ်နော်ဟုတ်လားသားသမီးကဲဟုတ်ပြီသားသမီးကဗီဒီယိုလေးကိုခဏရက်ပြီးတော့တွေ့ကြည့်လိုက်ပါကဲဟုတ်ပြီဒီလောက်ဆိုရင်တွေ့ပြီလို့ဗီဒီယိုလေးပြန်ဖွင့်မိတင်တယ်နော်အဲ့ဆိုနောက်ထပ်နံပါတ်ခါခွေလေးကိုလေ့လာကြည့်ရအောင်အနံပါတ်ခါခွေလေးမှာဘာကနန်းနဲ့ဘာကနန်းနေပေါင်းခိုင်းထားလဲကြည့်ပေးပါဟုတ်တယ်6ရယ်64ရယ်ကဲဟုတ်ပြီသားသမီးတို့6ကလေးကိုဒီချေတို့ရေးပုံရေးနေကြည့်ပါအောင်ဘယ်နေရာမှာရေးထားလဲ6ဘယ်နေရာမှာရေးထားလဲဟုတ်တယ်ခုနေရာမှာရေးထားတယ်တွေ့ရနော်6ဆိုတော့ကနန်းတစ်လုံးနဲ့ဖြစ်တဲ့အတွက်ဒီချေတို့ဒီခုဖြစ်ပါတယ်အဲဒါကြောင့်မလို့ဟုတ်တယ်သူ့ကိုဒီချေတို့64စီကအဲခုနေရာဖြစ်တဲ့4ရဲ့အပေါ်တက်တဲ့မှာလာရေးရမယ်ရမယ်နော်အဲ့တော့သူ့နေရာနဲ့သူဒီချေတို့ကခုဆိုလဲခုနေရာမှာပဲတက်တက်လာရေးမယ်ဟုတ်ပြီနော်ကဲဒါဆိုရင်တို့တွေပေါင်းကြည့်ရအောင်သားမီတို့အဲ့တော့ down light ပေါင်းတော့မယ်ဆိုရင်ဘယ်နေရာနေစာပေါင်းမလဲခုနေရာနေစာပေါင်းမယ်အဲ့ဆိုခုခုနေရာမှာဘာကနန်းလေးတွေရှိလဲဟုတ်တယ်6ရယ်4ရယ်ရှိတယ်ဒါဆိုပေါင်းပြပါအောင်6နဲ့4နဲ့ပေါင်းတော့ဟုတ်တယ်သားမီတို့10ကဲဒါဆိုအဲ့ဒီ10လေးကိုဘယ်လိုရေးမလဲခုနေရာမှာကြည့်ပဲကနန်းနှလုံးလုံးရေးလို့ရလားမရဘူးနော်ဒါဆိုတော့ဘယ်ဟာလေးရေးမလဲဟုတ်တယ်ဒီနောက်မှာရှိတဲ့ဟာလေးဒီခုပါဒါကြောင့်မို့ဒီချေတို့အဲခုနေရာမှာ3ညလေးလာရေးလိုက်တယ်။အဲဆိုရှေ့ကဒီကလေးကဘာလေးလဲ။ဟုတ်တယ်10ဟုတ်ပြီနော်10ဆိုတဲ့အတွက်သူ့ကို10နေရာပေါ်မှာလာပို့လိုက်တယ်။ဟုတ်ပြီ။အဲဆို10နေရာလေးပေါင်းပေးပါအောင်1ရယ်9ရယ်ပေါင်းတော့အဲနောက်တစ်ခါ10ထည့်ရပြန်ပြီ။ကဲဒီခါကျရင်ဒီရှေတို့ဒီ10နေရာကိုပေါင်းနေတာဖြစ်တဲ့အတွက်10လေးဒီ10ကဟုတ်လား။အဲဆိုဘယ်လိုရေးမလဲ။ဟုတ်တယ်ဒီနောက်က3ညလေးကို10နေရာမှာလာရေးလိုက်တယ်။ဟုတ်ပြီနော်အဲ့တော့ရှေ့ကဒီကလေးက10စေကဆိုတော့ဟုတ်တယ်100ဒါကြောင့်မို့ရာနေရာလေးမှာဒီကလေးကိုလာရေးလိုက်မယ်ရမလားဟုတ်တယ်နော်ကဲဒါဆိုရင်အောက်မှာသသားမီတို့အဖြေဆိုပြီးတော့တက်ပြီးယူမှာပဲအဲ့တော့1/3ဆိုသသားမီတို့ဘယ်လိုဖတ်မလဲဟုတ်တယ်100ဟုတ်ပြီနော်ဒီမှာ100ကဲဟုတ်ပြီသသားမီတို့ဗီဒီယိုလေးခဏရက်ပြီးတွေ့ကြည့်ပေးပါကဲဟုတ်ပြီဒီလောက်ဆိုရင်တွေ့လို့ပြီပြီထင်တယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီချေတို့တွေနောက်ထပ်ပုံစံလေးတွေကိုတွေ့ကြည့်ရအောင်နော်ကဲဟုတ်ပြီသားသမီးတို့ရေဒီမှာနံပါတ်9မှာမိခွန်းလေးဖတ်ပြပါအောင်
ဟုတ်တယ်ဒေါင်းလိုက်အတွက်ပါတဲ့ကဲဒီခါကျရင်ဒီစီအတွက်မပြတော့ဘူးတသားမီမီတို့ကိုယ်တိုင်အတွက်ကြည့်မယ်ဟုတ်ပြီနော်ကဲတော့တသားမီမီတို့ကိုယ်တိုင်အတွက်ကြည့်ပါမယ်အဲ့တော့ဗီဒီယိုလေးခဏရက်ပါနံပါတ်ကာကြီးခါခွေကားငယ်ကာကြီးဒီချက်ကိုတွေ့ကြည့်ပေးပါဗီဒီယိုလေးခဏရက်ပြီးတွေ့ကြည့်ပေးပါကဲဟုတ်ပြီတွက်ပြီလို့ဗီဒီယိုလေးကိုပြန်ဖွင့်လိုက်ပြီလို့ထင်တယ်เนาะကဲဒါဆိုဒီ channel အတူတူအဖြေတိုက်ကြည့်အောင်သသားမိမိတို့ရေကဲတော့နံပါတ်9ကာကြီးလေးမှာဘာနဲ့ဘာနဲ့ပေါင်းတာလဲဟုတ်တယ်85ရယ်19ရယ်ပေါင်းတာကဲသားတို့သမီးတို့အဖြေဘယ်လောက်ရထားကြလဲ85ရယ်19ရယ်ပေါင်းတာအဖြေဘယ်လောက်ရလဲဟုတ်တယ်သသားမိမိတို့တရနဲ့မှာအဲလီအဲမှန်ကြလားဟုတ်တယ်နော်ကဲဒါဆိုနောက်ထပ်နံပါတ်ခါခွေးလေးဘာနဲ့ဘာနဲ့ပေါင်းလဲ28နဲ့98ပေါင်းတယ်ကဲဘယ်လောက်ရကြလဲဟုတ်ပါတယ်တရနဲ့မှာ6ဟုတ်တယ်အစနံပါတ်ခါငယ်လေးပေါင်းတာဘယ်လောက်ရကြလဲ56ရယ်49ရယ်ပေါင်းတာတားလို့သမီးတို့ဘယ်လောက်ရလဲတရနဲ့3မှန်လားဟုတ်ပြီနော်အဲ့တော့မှားတယ်တခုခုလွဲနေဆိုသသားမီးတို့ကကိုပေါင်းတဲ့နေရာလေးကိုပြန်ဆင်မယ်ဟုတ်ပြီနော်ကိုပေါင်းတာကခုနေရာခု10နေရာ10ပေါင်းတာတခါလေးမှာသသားမီးတို့ရှမ်းတက်တယ်နော်ပြန်ဆင်မယ်နော်မှားနေရင်ကဲဟုတ်ပြီဒါဆိုနောက်ထပ်နံပါတ်ကကြီးလေးပေါင်းတာဘယ်လောက်ရလဲ34ရယ်66ရယ်ပေါင်းတော့ဟုတ်တယ်သားတို့သမီးတို့100ရပါတယ်ရမယ်နော်ကဲဟုတ်ပြီသသားမီးတို့ရေဒါဆိုလို့ရှိရင်မှားနေတဲ့လူတွေကဗီဒီယိုလေးကိုခဏရက်ပြီးတော့ပြန်စစ်ပြီးပြန်တွေ့ကြည့်ပါဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီချက်တို့တွေနောက်ထပ်တစ်ပုတ်လေးဆက်လိုက်မယ်နော်အဲ့တော့မှားတဲ့သူကရက်ပြီးတော့ပြန်တွေ့မယ်နော်မှန်နေတယ်ဆိုရင်တော့ရက်ဆရာမလိုပါဘူး sorry ပါနော်ကဲဟုတ်ပြီဒါဆိုရင်နောက်ထပ်နံပါတ်8ကလေးအဲ့တော့မေးခွန်းလေးကိုဖတ်ပြပါအောင်ဗားလေတော့ဟုတ်တယ်ဒေါင်းလိုက်အတွက်ပါတဲ့ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီမှာတီချေတို့ကကနန်းလေးတွေကိုကြည့်ရအောင်နံပါတ်ကကြီးဗားလေလေဟုတ်တယ်62နဲ့9နဲ့ပေါင်းမယ်ကဲဒီမှာကြည့်သသားမီးတို့10ကနန်းပေါင်းတယ်ခုကနန်းပေါင်းတယ်အဲ့တော့နေရာလေးတွေရေးတဲ့အခါမှာသတိထားမယ်နော်ကဲဟုတ်ပြီကဲဒီနံပါတ်ကကြီးကနေကကြီးအထိဗီဒီယိုလေးရက်ပြီးသားတို့သမီးတို့ကတွေ့ကြည့်လိုက်ပါအောင်ကဲဟုတ်ပြီအဲ့တော့တွက်ပြီးလို့အဲဒီချေတို့ပြန်ဖွင့်လိုက်ပြီတဲ့နော်ဒါဆိုရင်အဖြေလေးတွေတိုက်ကြည့်အောင်သသားမီးတို့နံပါတ်8ကာကြီးမှာဗာလေးတွေပေါင်းထားလေ62ရယ်9ရယ်ပေါင်းတယ်အဲ့တော့ဘယ်လောက်ရချလဲဟုတ်တယ်101ကဲဟုတ်ပြီဒါဆိုရင်နောက်နံပါတ်ခါဝေးလေးပေါင်းတာရောဘယ်လောက်ရလဲ9ရယ်99ရယ်ပေါင်းတယ်ဘယ်လောက်ရချလဲဟုတ်တယ်နော်100နဲ့မှာ6တော်လိုက်တာဟုတ်ပြီကဲဒါဆိုနောက်ထပ်နံပါတ်ကငယ်လေးပေါင်းတာဘယ်လောက်ရလဲ95ရယ်9ရယ်အာ sorry 95ရယ်9ရယ်ဘယ်လောက်ရလဲဟုတ်တယ်သားမီးတို့100မှန်ကြလားဟုတ်တယ်ဒါဆိုနောက်ထပ်နံပါတ်ကကြီး8နဲ့98နဲ့ပေါင်းတာဘယ်လောက်ရလဲ8ရယ်98ရယ်ဟုတ်တယ်100နဲ့9မှန်လားဟုတ်ပြီနော်အစောနာဒီချေပြောလို့ပဲလွဲနေတဲ့သူလေးတွေကဗီဒီယိုလေးခဏရက်ပြီးတော့ကိုယ့်ဘာသူကိုပြန်စစ်ကြည့်ပါဟုတ်ပြီနော်အဲ့တော့မှန်နေတယ်ဆိုရင်တော့ဒီချေတို့အဲဆက်ကြည့်ကြည့်လိုက်အောင်နော်ကဲဒါဆိုနောက်ထပ်နံပါတ်9သသားမိမိတို့ကဘာလေးပေးထားလဲဟုတ်တယ်ပုတ်စာလေးပေးထားတယ်ဒါဆိုပုတ်စာလေးဒီချေနဲ့အတူတူဖတ်ကြည့်ရအောင်မိမိမှာကျဲသီးအနီ93လုံးနဲ့ကျဲသီးအပြာ10လုံးရှိတယ်မိမိမှာကျဲသီးအလုံးဘယ်နှလုံးရှိသလဲကဲဟုတ်ပြီအဲ့တော့ပုံစံလေးမှာမိမိမှာဆိုရင်ကျဲသီးလေးတွေကဘာယောင်လေးတွေရှိရတယ်လဲသသားမိမိတို့ဟုတ်တယ်အနီယောင်လေးတွေရှိတယ်အပြာယောင်လေးလည်းရှိတယ်ဟုတ်ပြီနော်အဲ့ဆိုရင်ကျဲသီးအနီယောင်လေးကဘယ်နှလုံးရှိတာလဲ93လုံးရှိတယ်ကျဲသီးအပြာလေးက10လုံးရှိတယ်အဲ့တော့ तू ကဘာကိုမေးရလဲသသားမိတို့ဟုတ်တယ်ကျဲသီးအလုံးဆိုရင်နဲ့ဘယ်နှလုံးရှိမလဲတဲ့အနီလေးရောအပြာလေးရောအားလုံးဆိုရင်ဘယ်နှလုံးရှိမလဲတဲ့ကဲဘာလို့ရမယ်ထင်လဲသသားမီးတို့စဉ်းစားကြည့်ပါဦးဟုတ်တယ်အားလုံးလို့မေးတဲ့အတွက်နော်ဒီမှာတီချေတို့ကအားလုံးဘယ်နှလုံးရှိတယ်လဲလို့မေးတဲ့အတွက်ဘာလို့ပြောရမှာလဲဟုတ်တယ်ပေါင်းပြရမှာရမယ်နော်ကဲဒါဆိုရင်ပုံစံလေးတွေ့တဲ့အခါမှာတီချေတို့ကညီမြချင်းလေးစဉ်းစားကြည့်ရအောင်
အဲ့ဆိုဒီပုံစံလေးမှာတို့တွေညီမချင်းလေးဘယ်လိုရေးမလဲ။ဘာနဲ့ဘာနဲ့ပေါင်းပါလဲ။ဟုတ်ပါတယ်။အနီရောင်ခြေသီးလေး93လုံးနဲ့အပြာရောင်ခြေသီးလေး8လုံးကိုပေါင်းပေးရမယ်။ဒါဆိုညီမချင်းလေးတစ်ချက်ကိုပြောပြပါအောင်ဘယ်လိုရေးမလဲ။ဟုတ်တယ်နော်။အဲ့တော့93အပေါင်း8ညီမချင်းအဲဘယ်လောက်လဲဆိုပြီးတော့မှဒီချေတို့ကညီမချင်းလေးရေးလိုက်ပြီ။ဟုတ်လား။ကဲဒါဆိုအောက်ကတွက်တာကတော့တသားမီးတို့ကိုယ်တိုင်တွက်ကြည့်ပါ။ဗီဒီယိုလေးရက်ပြီးတွက်ကြည့်လိုက်ပါ။ကဲဟုတ်ပြီဒါဆိုတွေ့ပြီးပြီတင်တယ်အဖြေဘယ်လောက်ရလဲသာမီမီတို့93နဲ့8နဲ့ပေါင်းလဲဆိုတော့ဟုတ်တယ်သာမီမီတို့100နဲ့မှ100ရတယ်ဒါဆိုအဖြေလေးဘယ်လိုရေးမလဲအဖြေလေးဘယ်လိုရေးမလဲဟုတ်တယ်အဲ့တော့အဖြေကဒီချေတို့100နဲ့100ရတယ်ဒါဆိုအဲ့ဒီ100ဆိုတာဘာ၄တော့ဘာ၄တော့ဟုတ်တယ်ကျေသီးဒီဒါဆိုနောက်ကဒီချေတို့ညူနစ်ကလေးဘာထည့်ပေးမလဲလုံးရမယ်နော်အဲ့ဆိုရင်အဖြေတရားတလုံးမှန်ကြလားအဲဟုတ်ပြီရမယ်နော်ဒါဆိုကဲဒီချေတို့တွေနောက်ထပ်တစ်ပုဒ်လေးသွားကြည့်ရအောင်ဟုတ်ပြီအဲ့တော့နံပါတ်9လေးဖတ်ပြပါအောင်ဗားလေလေဒေါင်းလိုက်တွေ့ရအောင်တဲ့ဟုတ်ပြီနော်ကဲဒီခါကျရင်ဒီချေတို့ကဒီမှာပေးထားတဲ့ကဏ္ဍလေးတွေဖတ်ကြည့်ရအောင်နံပါတ်ကကြီးဗားလေးတွေပေးထားလဲ356နဲ့142နဲ့ပေါင်းမယ်တဲ့ဟုတ်ပြီနော်အဲဒီခါကျရင်နည်းနည်းလေးသသားမမီတို့သူကယာကနန်းလေးယာကနန်းအချင်းချင်းပေးပြီးတော့ပေါင်ခိုင်းတယ်ဒါဆိုဒီချေတို့တွေဘယ်လိုပေါင်းမလဲစဉ်းစားရအောင်ဟုတ်ပြီနော်ကဲဘယ်လိုပေါင်းမလဲဆိုထုံးစံအတိုင်းပဲဒေါင်းလိုက်တွက်တော့မယ်ဆိုရင်ခုနေရာနေစပေါင်းပါမယ်ဒါဆိုဒီကနန်းလေးတွေမှာခုနေရာမှာဘာကနန်းနေရှိလဲဟုတ်တယ်6ရဲ့2ရဲ့ရှိတယ်ဒါဆိုဒီချေနဲ့အတူတူလိုက်ပြီးတော့ပေါင်းကြည့်အောင်နော်ကဲအဲ့တော့6နဲ့2နဲ့ပေါင်းတော့ဟုတ်တယ်ရှင်းကဲအဲ့တော့ခုနေရာလေးပေါင်းပြီးရင်ဘယ်နေရာပေါင်းမလဲစေနေရပေါင်းမယ်အဲ့တော့စေနေရမှာဘာကနန်းနေရှိလဲဟုတ်တယ်ဒီမှာ9နဲ့4နဲ့ရှိတယ်အဲ့တော့9နဲ့4နဲ့ပေါင်းလိုက်တော့9ရပါတယ်ဟုတ်ပြီကဲဒါဆိုရင်စေနေရပေါင်းပြီးပြီဘယ်နေရာဆက်ပေါင်းမလဲဟုတ်တယ်ယာနေရလေးဆက်ပေါင်းမယ်အဲ့တော့ယာနေရမှာဘာကနန်းနေရှိလဲဟုတ်တယ်3နဲ့1နဲ့ရှိတယ်ဒါဆို3နဲ့1နဲ့ပေါင်းပေးပါဦးဟုတ်ပါတယ်4ရတယ်ဟုတ်ပြီနော်ဒါဆိုရင်ဒီချေတို့အောက်ကနေအဖြေဘယ်လိုရေးမလဲအဲ့တော့အဖြေလေးဖတ်ပြပါအောင်698ဆိုတော့ဘယ်လိုဖတ်မလဲဟုတ်တယ်သာမီမီတို့698ဟုတ်ပြီနော်ကဲတော့သာရသမီးတို့ဗီဒီယိုလေးခဏရပ်ပြီးတွေ့ကြည့်လိုက်ပါကဲဒါဆိုတွေ့ပြီးပြီတင်တယ်နော်ကဲတော့နံပါတ်ခါဝေးလေးကြည့်ရအောင်ဘာကနန်းလေးတွေပေါင်းမလဲ438ရဲ့236ရေပေါင်းမယ်။ကဲဒါဆိုဒီချင်နဲ့တူတူလိုက်ပြီးတော့စဉ်းစားကြည့်ရအောင်။ကဲတော့ဒေါင်းလိုက်တွက်မယ်ဆိုဒီချေတို့ဘယ်နေရာနေစပေါင်းမလဲ။ဟုတ်တယ်ခုနေရာနေစပေါင်းမယ်။အဲ့ဒါခုနေရာမှာသသားမီးတို့ဘာကနန်းလေးတွေရှိလဲ။ခုနေရာမှာဟုတ်တယ်ဒီမှာ8နဲ့6နဲ့ရှိတယ်။အဲ့ဒါ8နဲ့6နဲ့ဒီချေကိုပေါင်းပေးပါ။8နဲ့6နဲ့ပေါင်းဟုတ်တယ်14ရတယ်။အဲ့တော့သသားမီးတို့ကဒီရှေ့မှာသင်ခဲ့တဲ့အလွယ်ပေါင်းနည်းလေးတွေကိုပြန်သုံးလို့ရတယ်။ဟုတ်ပြီနော်အဲဆိုရင်ဒီချေတို့ကဒီလိုမျိုးလေး8ကို10ဖြစ်အောင်1နဲ့4နဲ့ခွဲလိုက်မယ်အဲဒီမှာ104ဟုတ်လားဒီရှေ့မှာတင်ခဲ့တဲ့နီလန်းလေးတွေကိုပြန်သုံးမယ်နော်စိတ်ထဲမှာပေါ့နော်ဒါသာမျိုးဒါစိတ်အတွက်နဲ့အတွက်တာလေအဲ့တော့8နဲ့6နဲ့ပေါင်းလိုက်တော့ဟုတ်တယ်14ရတယ်ဒါဆိုအဲ့တော့ဘယ်လိုရေးမလဲနောက်က4လေးကိုခုနေရာမှာလာရေးမယ်ရှေ့ကတစ်ကလေးကဘယ်လိုလုပ်မလဲဟုတ်တယ်ကလေးတို့ရှေ့ကတစ်ကလေးကိုစဲနေရာပေါ်မှာလာထားမယ်ကဲဒါဆိုရင်ပေါင်းပေးပါအောင်စေနေရလေးကိုပေါင်းပေးပါ။1ရဲ့3ရဲ့3ရဲ့ရှိရဲ့ဘယ်လိုပေါင်းမလဲ။ဟုတ်တယ်။အဲ့တော့တသားမီးတို့ပေါင်းတဲ့အခါမှာကနန်း3လုံးပေါင်းတာကဘယ်လိုပေါင်းပေါင်းရတယ်ဟုတ်လား။အဲ့ဒီမှာ1နဲ့3နဲ့ပေါင်း4 4နဲ့3နဲ့ပေါင်းဆိုပြီးတော့လည်းပေါင်းလို့ရတယ်။ဒါမှမဟုတ်3နဲ့3နဲ့ပေါင်း6 6နဲ့1နဲ့ပေါင်းအဲဒီလိုလည်းပေါင်းလို့ရတယ်။ဟုတ်ပြီနော်။ကြိုက်သလိုပေါင်းလို့ရပါတယ်။နော်ဒါရှိမှာသသားမီးတို့တီးခဲ့တဲ့အတိုင်းအပေါင်းဆိုင်ရာအစည်းအဝေးကိုနော်အဲ့တော့အပေါင်းကိုပေါင်းတဲ့အခါမှာဒီချေတို့ဒီအဲကြိုက်တဲ့နေရာနော်ကြိုက်သလိုအရင်ပေါင်းလို့ရတယ်ဟုတ်လားကဲဒါဆိုပေါင်းပြီပါဘယ်လောက်ရမလဲ1ရယ်3ရယ်3ရယ်ပေါင်းတော့ဟုတ်တယ်ခုနှစ်ရမယ်ရမယ်နော်ကဲဒါဆိုရင်ကဲဒီချေတို့ကစေနေရာလေးပေါင်းပြီးပြီနောက်တစ်ချိန်ဘယ်နေရာကိုပေါင်းမလဲနောက်တစ်ချိန်ဘယ်နေရာပေါင်းမလဲဟုတ်တယ်ယာနေရာကိုပေါင်းမယ်ကဲဒါဆိုသားမီးတို့ယာနေရာမှာဘာကနန်းလေးတွေရှိလဲ၄ရဲ့
2 ရက်ရှိတယ်ဟုတ်ပြီဒါဆိုပေါင်းပေးပါအောင်4ရက်2ရက်ပေါင်းတော့6ဒါဆိုသူ့အောင်မှာတက်တက်လေးဒီခြေတို့ကလာရေးရမယ်ဟုတ်ပြီနော်ဒီမှာအဲ့တော့ဒီမှာ6 9 4အဆိုအဖြေလေးဘယ်လိုရေးမလဲဟုတ်တယ်အဲ့တော့အဖြေ6 9 4ကိုဒီခြေကိုဖတ်ပြပါအောင်ဘယ်လိုဖတ်မလဲဟုတ်ပါတယ်694ဟုတ်ပြီနော်ကဲဒါဆိုရင်သာသာမီတို့ကဗီဒီယိုလေးကိုခဏရက်ပြီးတော့တွေ့ကြည့်ပေးပါဟုတ်ပြီကဲဒါဆိုလို့ရှိရင်ဗီဒီယိုလေးပြန်ဖွင့်လိုက်ပြီးတင်တယ်เนาะဒါဆိုရင်တို့တွေအဲနောက်ထပ်တစ်ပုဒ်လေးသွားကြည့်ကြအောင်ကဲအဲ့တော့နံပါတ်30เนาะဒီမှာနံပါတ်အခွဲလေး30ပေါ့เนาะဒီနံပါတ်9အကြီးကြီးရဲ့မှာအခွဲလေးတွေเนาะဒါလေးတွေကိုဒီပုဒ်စာနှစ်ပုဒ်လေးနဲ့အဆင့်တူပုဒ်စာလေးတွေသူကပေးထားမှာเนาะသာသမီတို့ join ကြအောင်လို့ကဲဒါဆိုလို့ရှိရင်နံပါတ်30မှာမိကွန်းလေးကိုဖတ်ပြပါဗားလေးလေဟုတ်တယ် downline အတွက်ပါတဲ့ဟုတ်ပြီเนาะကဲဒါဆိုရင်စောစောနှောင်းအလိုမျိုးသာသမီတို့တွေ့ရပါမယ်အဲ့တော့ဗီဒီယိုလေးရက်ပြီးတော့တားလို့သမီးတို့ကိုယ်တိုင်တွေ့ကြည့်ပါဟုတ်ပြီနော်အဲ့တွေ့တဲ့အခါမှာဇာအေးဆွဲမှာမဟုတ်ပါဘူးဒီမှာ463ရက်335ရက်ဆိုပြီးတော့ဇာအေးမဆွဲဘဲနဲ့လည်းပဲတွေ့လို့ရတယ်နောက်တော့ဇာအေးမဆွဲဘူးဆိုရင်လည်းဘာဖြစ်ရမလဲဟုတ်တယ်သူ့နေရာနဲ့သူတားလို့သမီးတို့ကတန်တန်လေးတွေ့ပြီမယ်ဟုတ်ပြီနော်ခုဆိုလဲခုတန်တန်လေးအဖြေဆိုရင်လည်းအဲ့ဒီနေရာမှာတန်တန်လေးလာရေးမယ်ဆယ်ဆိုရင်လည်းဆယ်နေရာတန်တန်လာရေးမယ်ရာဆိုရင်လည်းရာနေရာတန်တန်လာရေးမယ်ဟုတ်ပြီနော်ကဲဒါဆိုတွေ့ကြည့်ပါအောင်ဗီဒီယိုလေးခဏရက်ပြီးတွေ့ကြည့်လိုက်ပါကဲဟုတ်ပြီဒါဆိုတွေ့လို့ပြီးပြီထင်တယ်နော်အဲတသားမိမိတို့ကာကြီးကနေကာကြီးဒီချေတွေ့ခန်းလိုက်တာနော်ဗီဒီယိုလေးရက်ပြီးတွေ့ကြည့်ကြည့်ဟုတ်လားအဲဟုတ်ပြီကဲဒါဆိုလို့ရှိရင်တွေ့ပြီးပြီဆိုအဖြေလေးတိုက်ကြည့်ကြည့်အောင်ဒါလေးကိုပေါင်းကြည့်မယ်နော်ဒီချိန်နဲ့အတူတူကဲဒီမှာ3နဲ့5နဲ့ပေါင်းတော့ရှိရတယ်เนาะဒီမှာခုနေရာနေဒီခြေတို့ကစပေါင်းပါဟုတ်လားအဲ့တော့3နဲ့5နဲ့ပေါင်းတော့ရှိရတယ်အဲ့တော့သူ့အောက်တက်တက်လေးမှာဒီခြေတို့ကအဲရှစ်ကလေးကိုလာရေးလိုက်မယ်ဟုတ်ပြီเนาะကဲဒါဆိုလို့ရှိရင်နောက်တစ်ဆင့်ဒီခြေတို့ဘယ်နေရာပေါင်းမလဲဟုတ်တယ်10နေရာလေးပေါင်းမယ်အဲ10နေရာမှာဘာကနန်းတွေရှိလဲ6ရယ်3ရယ်ရှိတယ်ဒါဆို6နဲ့3နဲ့ပေါင်းတော့9ဒါဆိုအဲ့ဒီအောက်တက်တက်လေးမှာဘာလေးလာရေးမှာလဲဟုတ်တယ်9လေးလာရေးမယ်ရမယ်နော်ဇာမဆွဲရင်လည်းတဲ့နေအောင်လာရေးလဲနော်ကဲဒါဆို10နေရာလေးပေါင်းပြီးပြီနောက်တစ်ချိန်ဘယ်နေရာလေးပေါင်းမလဲဟုတ်တယ်ယာနေရာလေးပေါင်းမယ်အဲ့တော့ယာနေရာမှာဘာကနန်းလေးတွေရှိလဲ4ရယ်3ရယ်ဒါဆို4နဲ့3နဲ့ပေါင်းပေးပါဟုတ်ပါတယ်4နဲ့3နဲ့ပေါင်းတော့9အဲ့ဒီအောက်တက်တက်လေးမှာလာရေးလိုက်မယ်ဟုတ်လားကဲတော့တသမီးတို့ပေါင်းတာမှန်ရဲ့လားဘယ်လောက်လဲအဖြေက998အောက်မှာလည်းအဖြေဆိုပြီးတော့တက်ပြီးမယ်เนาะဒီမှာအဖြေဆိုပြီးတော့မှအဲ998မှန်ကြလားဟုတ်ပြီရမယ်เนาะကဲဒါဆိုနောက်ထပ်နံပါတ်ခါခွေလေးတီရှင်းနဲ့အဖြေတိုက်ရအောင်အဲနံပါတ်ခါခွေလေးဆိုရင်တော့ဒီချေရိုးတွေကအဖြေလေးပဲတန်းပြောလိုက်တော့မယ်เนาะနံပါတ်ခါခွေဘာနဲ့ဘာနဲ့ပေါင်းတာလဲ903ရဲ့180ရဲ့ပေါင်းတာကဲဘယ်လောက်ရကြလဲ903ရဲ့180ရဲ့ပေါင်းတာဟုတ်တယ်683မှန်လားဟုတ်တယ်ကဲဒါဆိုနောက်ထပ်နံပါတ်ကငယ်လေးပေါင်းတာဗာလေးပေါင်းလေ916ရဲ့51ရဲ့အဲ့တော့51ကလေးကိုဘယ်လိုရေးလဲသာသာမိမိတို့ဒါတချေအကျဉ်းရေးကြည့်လိုက်မယ်နော်ဒီမှာ916အဲ့51ကိုဘယ်နေရာရေးတော့51ဆိုတော့ဟုတ်တယ်နော်အဲ့တော့ဒီမှာဒီတက်ကလေးဒီခုနေရာမှာရှိလို့ဒီ6အောက်တက်တက်မှာလာရေးမယ်။ငါဒီ10နေရာမှာရှိလို့ဒီ10အောက်တက်တက်မှာလာရေးမယ်။မှန်ကြလားအဲ့လိုရေးတာဟုတ်လား။ဘယ်လိုလေးရတာဟုတ်လား။ဟုတ်ပြီနော်။ကဲဒါဆိုရင်အဖြေဘယ်လောက်ရလဲသာသမီတို့အဲ့ဒါလေးပေါင်းတာအဖြေဘယ်လောက်ရလဲ။ဒါဆိုဒီချေပြန်ဖြတ်လိုက်တော့မနော်။ဟုတ်ပြီအဖြေဘယ်လောက်ရကြလဲ။ဟုတ်တယ်969ရမယ်เนาะကဲဒါဆိုနောက်ထပ်နံပါတ်ကကြီးလေးပေါင်းတာဘယ်လောက်ရတော့နံပါတ်ကကြီးအဲဒီမှာလည်းပဲဒီချေတော့ခုနှစ်တလုံးနဲ့ဘယ်နေရာမှာရေးတော့ဟုတ်တယ်ခုဆိုတဲ့အတွက်240ကခုကဘယ်ဥစ္စာဟုတ်တယ်တိဒါဆိုတော့ဒီချေတော့ဘယ်အောက်မှာလာရေးမှာဟုတ်တယ်เนาะသာသမီတို့တိအောက်မှာလာရေးမှာဒါဆိုဒါလေးဒီချေပြန်ပြက်လိုက်အဲ့တော့ဘယ်လိုလေးဖြစ်မလဲဆိုရင်240ဆိုပြီးတော့မှခုနှစ်ဒီအဲ1ရဲ့အောက်မှာတက်တက်လေးလာရေးရမယ်ဟုတ်လားအဲ့လိုလေးရတာဟုတ်လားဟုတ်ပြီနော်ကဲဒါဆိုအဖြေဘယ်လောက်ရလဲ
ဟုတ်တယ်248ကဲဟုတ်ပြီမှန်ကြလားဟုတ်ပြီเนาะကဲဒါဆိုရင်မှားတဲ့သူလေးတွေကပြန်စစ်မယ်ဗီဒီယိုလေးရက်ပြီးပြန်တွက်မယ်ဟုတ်ပြီเนาะအဲ့တော့မှန်တဲ့သူတွေကတော့ရက်စရာမလိုတော့ဘူးတချို့တို့စက်ကြည့်အောင်เนาะအဲ့တော့အဲမှားတဲ့သူတွေကတော့ဒါဗီဒီယိုလေးပြန်ဖွင့်လိုက်ပြီပေါ့เนาะတသားမမီတို့ကဲဟုတ်ပြီဒါဆိုလို့ရှိရင်ချို့တို့နောက်တစ်ပုတ်စက်ကြည့်ကြအောင်ကဲအဲ့တော့နံပါတ်7မိကွန်းလေးဖတ်ပြပါဟုတ်တယ်ဒေါင်းလိုက်အတွက်ပါတဲ့ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်စောစောနှောင်းရလို့ပဲတသားမိမိတို့ရေကဲတွေ့ကြည့်ပေးပါဗီဒီယိုလေးပြန်ရဲလိုက်ပါတွေ့ကြည့်ပေးပါဒီလေးပုတ်ကိုကဲဟုတ်ပြီပြန်ဖွင့်လိုက်ပြီထင်တယ်နော်ကဲဒါဆိုအဖြေလေးတွေတိုက်ကြည့်အောင်တသားမိတို့နံပါတ်ကကြီးဘာတွေပေါင်းမလဲ259ရဲ့234ရဲ့ပေါင်းတာဘယ်လောက်ရလဲဟုတ်တယ်490မှန်ကြလားဟုတ်ပြီအနာနဘက်ခါဝေးလေးပေါင်းတာဘယ်လောက်ရလဲ441ရဲ့339ရဲ့ပေါင်းတာဘယ်လောက်ရလဲဟုတ်ပါတယ်တသားမိမိတို့ရေ980မှန်လားဟုတ်တယ်ဒါဆိုနာနဘက်ခါငယ်လေးရောဘာလေးပေါင်းပါလဲ89ရဲ့906ကဲဟုတ်ပြီအဲ့ဒါလေးကိုဒီချေလိုရေးနီးပုံစံလေးကြည့်အောင်ဘယ်လိုရေးထားကြတာ89ရေးလိုက်ပြီပေါ့အဲ့ဒါဆို906ဆိုဒီချေလိုဘယ်လိုရေးတော့89ဆိုတော့အဲ့ဒါလေးက10ဒါလေးကခုဟုတ်လားဒီမှာ10ခုကဲဒါဆိုလို့ရှင်ရင်906မှာ10နဲ့ခုကပဲဥစ္စာလေဟုတ်တယ်3ညာနဲ့6က10နဲ့ခုအဲ့ဒါဆိုတော့9ကရာနေရာမှာဒီလိုလာရေးမယ်မှန်လားအဲ့လိုရေးထားတာဟုတ်လားအဲ့ဒီလိုလေးလာရေးရမယ်နော်အဲ့တော့သူ့နေရာနဲ့သူမှန်အောင်လာရေးရမယ်ဟုတ်ကြလားဟုတ်ပြီအဲ့တော့မှားနေတဲ့သူတွေကပြန်ပြင်မယ်နော်ဗီဒီယိုလေးရက်ပြီးတော့မှန်လို့ရှိရင်တော့စက်ကြည့်မယ်မှားတဲ့သူကရက်ပြီးလို့ပြန်ဖွင့်မယ်နော်ကဲဟုတ်ပြီဒါဆိုရင်တို့တွေဒီမှာအဖြေလေးတိုက်ကြည့်ရအောင်အဲ့တော့89နဲ့906နဲ့ပေါင်းတာဘယ်လောက်ရလဲဟုတ်တယ်တသားမီတို့ဘယ်လောက်လဲဆိုတော့ဒီရှိတို့က995မလာဟုတ်ပြီကဲဒါဆိုနောက်ထပ်နံပါတ်ကကြီးလေးပေါင်းမယ်ဘာနဲ့ဘာနဲ့ပေါင်းပါလဲ328ရဲ့4ရဲ့ပေါင်းမယ်အဲ့တော့ကဲဟုတ်ပြီဒါလေးရောဘယ်လိုရေးထားကြတော့328အဲ့တော့4ကိုဘယ်နေရာမှာရေးတော့ဟုတ်တယ်ခုဖြစ်တဲ့အတွက်328ရဲ့ခုဖြစ်တဲ့8အောက်မှာတက်တက်လေးလာရေးရမယ်ရမယ်နော်အဲ့နေရာရေးတာမှန်ရင်ပေါင်းတာလည်းမှန်လိမ့်မယ်နော်ကဲဒါဆိုအဖြေဘယ်လောက်ရလဲသတားမိမိတို့အဲ့ဒါလေးပေါင်းလိုက်တာဟုတ်ပါတယ်332ဟုတ်ပြီမှန်ကြလားဟုတ်ပြီနော်အဲ့တော့လွဲတဲ့သူတွေကပြန်စစ်ပြီးတော့ပြန်တွက်ကြည့်ပါဗီဒီယိုလေးရက်လိုက်ပါမှန်တဲ့သူတွေစက်ကြည့်မယ်နော်အဲ့လွဲတဲ့သူတွေကတော့တွက်ပြီးရင်ပြန်ဖွင့်ပေါ့ဟုတ်လားနော်ကဲဟုတ်ပြီကဲဒါဆိုဒီချေတို့နောက်တစ်ခုစက်ကြည့်ရအောင်ဟုတ်ပြီကဲအဲ့တော့နံပါတ်8အဲ့တော့မေးခွန်းလေးဖတ်ကြည့်ပါအောင်265အပေါင်း183ကိုတဲ့ဒေါင်းလိုက်ဘယ်လိုတွက်ရမလဲစဉ်းစားရအောင်တဲ့ဟုတ်ပြီနော်ကဲဒါဆိုဒီချေကကဏန်းလေးတွေချရေးလိုက်မယ်ဘာကဏန်းလေးတွေလဲဆိုတော့265ရဲ့183ရဲ့ဟုတ်ပြီနော်အသူ့နေရာနဲ့သူလာပြီးတက်အောင်ရေးမယ်နော်သတားမီတို့ကဲဒါလေးကိုပေါင်းမယ်အဲ့တော့စဉ်းစားကြည့်ပါအောင်သတားသမီးတို့ရေဘယ်လိုတွက်ရင်ကောင်းမလဲစဉ်းစားပြီးပါဟုတ်တယ်အဲ့တော့အရင်ဦးဆုံးဒီချေတို့ဘယ်နေရာနေစားတွေ့မှာဟုတ်တယ်ခုနေရာနေစားတွေ့မှာဒါဆိုဒီထဲမှာခုနေရာဘယ်နေရာတော့အဲဒီနောက်ဆုံးကနေရာလေအဲ့တော့ခုနေရာမှာဘာကဏန်းတွေရှိလဲ9ရယ်3ရယ်အဲ့တော့ပေါင်းပြပါ9နဲ့3နဲ့ပေါင်းရှင်အဲ့ဒီအောက်တက်တက်လေးမှာတို့ကလာရေးမယ်ဟုတ်ပြီနော်ဒီမှာရှိကဲဒါဆိုနောက်တစ်ခုခုပေါင်းပြီးရင်ဘယ်နေရာပေါင်းမလဲဟဲ့10နေရာပေါင်းမယ်ဒါဆို10နေရာမှာဘာကဏန်းတွေရှိလဲဟုတ်တယ်6ရယ်8ရယ်ရှိရယ်ဒါဆို6နဲ့8နဲ့ပေါင်းပေးပါဘယ်လောက်ရလဲအဲအဲ့လိုပေါင်းတဲ့အခါမှာကလေးတို့ကအရင်တော့အတွက်တဲ့20လေးတွေပြန်စဉ်းစားပါဟုတ်ပြီနော်အဲ့တော့8ကို10ဖြစ်ချင်းရင်အဲဒီမှာ2နဲ့4နဲ့ခွဲတယ်14နော်ဒီလိုခွဲလို့လည်းရတယ်ဒါမှမဟုတ်6နဲ့8နဲ့ပေါင်း6ကို10ဖြစ်ချင်းရင်အဲ4နဲ့4နဲ့ခွဲလိုက်မယ်14ဒီလိုလည်းတွက်လို့ရတယ်ဟုတ်လားအဲမှတ်မိရဲ့နော်ကဲဒါဆိုလို့ရှင်ဘယ်လောက်ရတာတော့ဟုတ်တယ်14ရတယ်ကဲဒါဆိုအဲ့ဒီ14လေးကိုဒီချေတို့ကဘယ်လိုလုပ်မလဲ
เอาเส้นยาวบางเนี่ยพี่เด็ดด้วยเอาเด้นเอากระปังลงยาเลยคะแนนดีเสียพี่เด็ดแต่จะหมดตู้เอาเด็ดมาปลาลายมเลยเอ้ลีลายมเลยแล้วสุดเชี่ยติกเลยอะจะเสียเสียกาเอาไปเนาะจะเสียเสียกาแต่สุดจะเสียเสียกาสุดว่าพี่ทำมาเลยเอ้เดียพี่ทำมาบ่แต่สุดเป็นยาตัวทาร์ไลม์เอาเด้ยาเนียกูตัวทาร์ไลม์แต่สุดเราดีมายาเนียบ่มาติกเลยลาทาร์ไลม์ไปแกเอาไปแต่สุดยาเนียมาบางคะแนนหนุ่ยสิเลยเจี๋ยเนี่ย เตี้ยสิแกเราปังไปบ้างเปล่ายามเลยอืมอ่ะรอไอ้ที่บ้างเนี่ยค่ะมาเลยสุดสุดหน้าดิเชียวดูเว้ยเจเน่เนเน่บ้างตรงตรงเนี่ยเจเน่บ้างลีอ่ะรู้บ้างเลยยายถ้ามามาโหที่เจเน่ที่เจเน่อุ้ยเชียงบ้างเลยยายเขาพี่เนาะเราคู่ดัวรวยแม่นี่แล้วอุ้ยเชียงบ้างมาเจเน่เจเน่บ้างนี่เนเน่เนเน่บ้างลีอ่ะรู้เลยบ้างเลยยายใช่ไหมเนาะแกพี่เปล่ายายเลย เอาเด้ลีแต่สุดตัวเอาเด็ดเด็ดลีมาดิเชื่อรู้กะปลาไหลมาเลยเอ้ลีลีลายมเลยจำไหมเนาะทีมยาอีเดียเดาดูมีดาวดิเชื่อเทียนเนาะกลีดว่าเทียนมาลูเนาะจ้าละอืมเอาไปนั่นแต่ส่วนเอ้แต่ส่วนเดาดูมีดาวพี่เปล่ายาเราลียาลีเซ่เช่เอาเด้แต่ส่วนเอามากลีดูกะเอ้พี่สูบีรอแต่ไปยังมาเว้เอาไปเนาะพี่ลียาลีเซ่เช่ ยามละถ้าดิฉันเพียบไปเลยดอกไหมเอาไปเนาะเกิดอะไรสักอย่างเดี๋ยวเราจะได้คำมาดิฉันรู้ดีเอเยอุโซเอ้คุณยาลีบังไลเดอเอาละไปดูเชียงเป็นยาบังเนาะเอ้เซนยาบังเนี่ยเซนยาบังไลลูเซนยาจะเซเซกาลีจอดตายไปบุไลดอกชานยาลีหูบุไลเดเอาไปเนาะปีเอชานยาลีซาบังเนี่ยทาร์เบเอาละเอ้เอาไปยามเนาะเราจะตามมีเราไปดูเรื่องขนาดยาบีดอกจะจีบีบ้า แกเขาบีแต่สุดจะบีรู้ทีนี้เนาะแกถ้าสุดน่ารู้สักจีจีอ่ะอ๋อเนบัสเน่บาร์เลยเอาเด้ทางไล่ด้วยบาร์เอาไปเนาะแกถ้าสุดจะตามมีรับไปดูเลยยาบีดอที่เล็บกูจะจีบีบาร์แต่แบบกาจีกาหุยกาเงกาจีจะจีบีบาร์แกเขาบีแต่สุดจะบีรู้เอ้บีรู้เลี้ยงพวงไล่เด็ดทีนี้เนาะ แกเขาบีแต่สุดจะบีรู้เอ้บีรู้เลี้ยงพวงไล่เด็ดทีนี้เนาะแกถ้าสุดลูกเสียงจะตามมีรับพี่เลี้ยงได้จีอาเอาเนบัสกาจีมาบ้านในบ้านในบ้านเลยเอาเด้เตียกูเสียเตียนั่นเสียเลยเป้าเนี่ยพี่เปล่ายาเลยจะตามมีรู้อืมเตียกูเสียเตียนั่นเสียเลยเป้าเนาะเอาเด้ตรงยาจะเสียลีแม่ละอืมดิฉันยี่ดาดิฉันไม่ยี่รู้จะตามมีรู้ว่า เอ้ลีลีตั้งแต่ยี่ไหมเนาะตรงยาจะเสรีโอปีแกได้ส่วนเนี่ยไปข้าวกลีเลียโยบาลีรีบังเลยเช้ายางาเสรีเย่ในยาชิเซนเนี่ยบังนาเปล่ายาเลยเอาเด็กกูยาตรงเสรีชาแม่จ้าละอืมโอปีน่าเนี่ยไปข้างเงยบาลีรีบังเลยเตียลีเสรีเช้าเย่คนยาเช้าเสรีตรงเย่บังนาเปล่ายาเลย เอาไปเลยกูยากูเอาไปแกได้ส่วนเด็กกาจีบังนาเปล่ายาเลยลีเซตตรงเย่ตรงยาเช้าเสรีเย่เปล่าไหมเราไปลุยยี่ท่าเลยลีเซตตรงเราตรงยาเช้าเสรีสุดที่เราไปหน้าไปลุยยี่หรอเอาเด้ดีฮะดีเซเน่คู่เน่พี่เด็กด้วยจำโมดิเชื่อดีเทกาเซเน่คู่ดีป่าหรอเอาเด้เช้าเน่ลียามีเนาะเราดิชี้อะตรงอาจจะเป็นยังยี่ เด้ดิชี้กะยานี่อะไรมาเย่เอาไปเนาะดีมะต้องอาเช้าเสรีสุบิติลูกบ้างว่ามาเอาละเอาลุยท่าละเฮียละเอ้ลีเซตตรงเอามาเช้าเสรีเนี่ยเต็นเต็นลีพี่เนี่ยไหมไม่เอ๋ละอืมเอาไปเนาะแกเอาไปแต่ส่วนไอ้ที่หาบ้างนะพี่เปล่ายาเลยลีเซตตรงเย่ต้องอาเช้าเสรีเย่บ้างนะเอาเด้จะตามมีรู้ลียานี่มาคงยาบาร์เลยแม่จ้าละ อืมเขาไปเนาะแกได้ส่วนยังจะตามมีรู้ว่ามาในเดือนตุลาคมกูเป็นยังไงมาเลยป้องหน้าเรียดขาลีเช่นเดียดไม่เช่นเนาะที่ชาวบ้านบ้างเราเปลี่ยนเสื้อบ้างไปดูรีบไปบีบอ่ะเปลี่ยนตัวบ้างเอาไปเนาะแม่ในตุลาเราเยี่ยมลูกเสร็จจีรุยามีเนาะแกเขาไปแต่ส่วนที่เชื่อรู้ดีน่าแท้ตัวจีอ่ะแกเขาไปอ่ะเราสะท้อนว่ามาในตุลาเลยถ้าไปดูเยี่ยมไปเปลี่ยนพูนไรเดี๋ยวเนาะเอาละเราหน้าเนี่ยแบบกูมาพาเรื่องพับยาเบา ลีอาเช้าเสกูเนะต้องอย่างอาเซลีกูเนี่ยทางไล่ไปรู้ตัวยามาเลยสุดท้ายเอาเนี่ย
ကဲဒါဆိုဒီချိန်ကကဏ္ဍလေးတွေခြာရေးလိုက်ပါမယ်။469နဲ့ဘယ်လောက်လဲ354တွေ့ရနော်။အဲ10ဆို10ရာဆိုရာခုဆိုခုသူ့ညာနဲ့သူတန်းတန်းလေးလာရေးရမယ်။ဟုတ်ပြီနော်။ကဲဒါဆိုစပြီးတော့ဒီချိန်နဲ့အတူတူပေါင်းဖို့စဉ်းစားကြည့်ရအောင်။ဘယ်လိုလုပ်မလဲ။ဘယ်နေရာစပေါင်းမလဲ။အဲဒေါင်းလိုက်လို့ပြောထားတဲ့အတွက်ဟုတ်တယ်ခုနေရာနေစပေါင်းမယ်ဟုတ်ပြီနော်အဲ downline ဆိုတချို့တို့ကိန်းကဏ္ဍလေးတွေဒီမှာ469ဆိုတဲ့ကဏ္ဍလေးနဲ့354ဆိုတဲ့ကဏ္ဍလေးဒီအပေါ်အောက်လာပြီးတော့ရေးမယ်ဟုတ်ပြီနော်ဒီမှာဒီလိုအပေါ်အောက်လေးလာရေးတယ်အဲ့ဒါကို downline ဟုတ်ပြီနော်ဒါကတော့ရှေ့မှာတီးပြီးသားပါဟုတ်တယ်မလားနော်အတီးပြီးသားမို့အဲပြန်ပြီးတော့လည်းမှတ်မိအောင်ဒီချိန်ပြန်ပြောနေရပါတော့ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာပေါင်းတဲ့အခါမှာတရုတ်သမီးတို့ဘယ်နေရာစပေါင်းမလဲခုနေရာနေစပေါင်းမယ်အဲဆိုခုနေရာမှာဘာကဏ္ဍနေရှိလဲဟုတ်တယ်9ရယ်4ရယ်ရှိတယ်ဒါဆို9နဲ့4နဲ့ပေါင်းပေးပါဟုတ်တယ်73ရတယ်ဒါဆိုဘယ်လိုရေးမလဲဟုတ်တယ်နောက်က300ခုပါဒါကြောင့်မို့သူ့အောင်မှာတက်တယ်လေ34လာရေးလိုက်တယ်အဲဆို600ဒီကလေးဒီခု10ကဆိုတော့အဲ10ခုဒါဆိုသူ့ကိုဘယ်နေရာပို့ဟုတ်တယ်ဒီ10နေရာလေးကိုလာပို့လိုက်မယ်ဟုတ်ပြီနော်ဒီမှာ10နေရာလေးလာပို့လိုက်ပြီကဲဒါဆိုခုဒီချိန်တို့ဘယ်နေရာပေါင်းမလဲစေနေရပေါင်းမယ်အဲဆိုစေနေရမှာဘာကဏ္ဍတွေရှိလဲ1ရယ်6ရယ်5ရယ်ကဲအဲ့ဒီ3လုံးကိုပေါင်းပေးပါဘလို့ပေါင်းပေါင်းရရယ်နော်စောနာပြောသလိုပဲကြိုက်သလိုပေါင်း1နဲ့5နဲ့ပေါင်း6 6နဲ့6နဲ့ပေါင်းလည်းရတယ်1နဲ့6နဲ့ပေါင်း9နဲ့5နဲ့ပေါင်းလည်းရတယ်ကြိုက်သလိုပေါင်းဟုတ်လားအဲ့တော့ဘယ်လောက်ရလဲဟုတ်တယ်တရုတ်သမီးတို့12ရလာပါအဲဟုတ်တယ်နော်ဒီမှာ1နဲ့6နဲ့ပေါင်း9 9နဲ့5နဲ့ပေါင်း12ဒါမှမဟုတ်1နဲ့5နဲ့ပေါင်း6 6နဲ့6နဲ့ပေါင်း12ကြိုက်သလိုတို့ဟုတ်လားအဲ့တော့10နေရာကိုပေါင်းနေရာဖြစ်တဲ့အတွက်ဒီချေတို့ဘာရေးမလို့ဟုတ်တယ်ဒီနောက်ကကဏ္ဍလေးဒီဟုတ်ပြီနော်အဲ့တော့နောက်ကကဏ္ဍလေးဒီပါလေအဲ10ဒါဆိုတော့ဒီ10အောက်sorry ဒါမျိုးနော်အဲ့တော့အဖြေတွေအကုန်လွဲအကုန်ဒါဆိုတော့ဒီမှာ354နော်ဒီချေပြန်ရေးလိုက်မယ်နော်သာမီးတော့ okay ကဲဒါဆိုလို့ရှိရင်ဟုတ်ပြီအဲ့တော့ဘယ်လိုလုပ်မလဲဟုတ်တယ်ဒီအောက်မှာတို့တွေကနေကလေးကိုလာရေးလိုက်မယ်ဟုတ်ပြီနော်အဲ့ဆိုဒီရှေ့ရဒီကလေးဒီ10 10ကဟုတ်လားအဲ့တော့10 10ကဆိုတော့သူ့ဒီဘာဖြစ်သွားတော့အေးတရားဒါဆိုသူ့ကိုဘယ်နေရာပို့မလဲဟုတ်တယ်ရာနေရာကိုပို့လိုက်မယ်နော်ဒီတီကလေးကိုဒီလိုရာနေရာကိုပို့လိုက်ပြီကဲဒါဆိုရာနေရာမှာဘာကဏ္ဍနေရှိလဲ1ရယ်4ရယ်3ရယ်ကဲအဲ့တော့ပေါင်းပြပါဘယ်လောက်ရမှာတော့ဟုတ်တယ်ရှိရတယ်ဒါဆိုအဲ့ဒီအောက်တက်တက်လေးမှာအဲရှိကလေးလာရေးလိုက်မယ်ရမလားကဲဟုတ်ပြီနော်အဲဒီလိုမျိုးလေးဖြစ်သွားပြီကဲဒါဆိုသားမီးတို့အဖြေသည်6 2 3ဒါဆိုဘယ်လိုဖတ်မလဲဟုတ်တယ်823ဟုတ်ပြီနော်ဒါဆိုအောက်မှာအဖြေဆိုပြီးတော့ရေးပေးပါအဖြေ823ဟုတ်ပြီနော်ဒါဆိုရင်ဒါလေးကိုဒီချေတို့ကဘယ်လိုတွက်လိုက်လဲဆိုရင်အဲခုနေရာတွေအရင်ပေါင်းလိုက်တယ်ပြီးရင်အဲခုနေရာပေါင်းလိုက်လို့10ကျော်လိုက်ရင်10နေရာကိုပို့တယ်ဟုတ်ပြီနော်ဒီမှာ10နေရာကိုပို့တယ်ပြီးရင်10နေရာတွေကိုပေါင်းလိုက်လို့နောက်ထပ်10တွေ10ကထက်ကျော်သွားရင်ဘယ်နေရာကိုပို့လဲအဲရာနေရာကိုထပ်ပို့တယ်ပြီးရင်ရာအချင်းချင်းဆက်ပေါင်းတယ်ဟုတ်လားအဲဟုတ်ပြီကဲတော့တသမီးတို့ကဗီဒီယိုလေးရက်ပြီးတော့ခဏပေါင်းကြည့်ပေးပါကဲဟုတ်ပြီဒါဆိုရင်ပြန်ဖွင့်လိုက်ပြီလို့ထင်ပါတယ်နော်ကဲဟုတ်ပြီတသမီးတို့နော်ဒါဆိုလို့ရှိရင်ဒီချေတို့ဒီနောက်ထပ်ပုံစံလေးတွေကြည့်ရအောင်နံပါတ်73ဗားတယ်လေဟုတ်တယ်ဒေါင်းလိုက်အတွက်ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်တွေ့ကြည့်ပေးပါဗီဒီယိုလေးကိုပြန်ရက်ပါကဲဒီကဏ္ဍလေးတွေကိုတွေ့ကြည့်ပေးပါကဲဟုတ်ပြီဒါဆိုရင်အဲတွေ့ပြီလို့ပြန်ဖွင့်လိုက်ပြီထင်တယ်နော်တသားမီးတို့ကဲဒါဆိုရင်နောက်ထပ်နံပါတ်ကကြီးလေးမှာဘာလေးတွေပေါင်းခိုင်းလဲဖတ်ပြပါဦး238ရဲ့185ရဲ့ပေါင်းခိုင်းထားတယ်ကဲဟုတ်ပြီဒါဆိုတသားမီးတို့ပေါင်းတာအဖြေဘယ်လောက်ရလဲ238ရဲ့185ရဲ့ပေါင်းတာဟုတ်တယ်4103မှန်ကြလားအဲဟုတ်တယ်နော်ကဲဒါဆိုရင်နောက်ထပ်နံပါတ်ခွေလေးပေါင်းတာဘယ်လောက်ရလဲ153ရဲ့388ရဲ့ပေါင်းတာဘယ်လောက်ရလဲဟုတ်တယ်931ဟုတ်ပါတယ်
ကဲဟုတ်ပြီနောက်ထပ်နှစ်ဘက်ကငယ်လေးပေါင်းတာဘယ်လောက်ရလဲ964ရဲ့386ရဲ့ပေါင်းတာဘယ်လောက်ရလဲဟုတ်တယ်ဒါသာမင်းတို့940ကဲဟုတ်ပြီအဲ့ဆိုနောက်ထပ်နှစ်ဘက်ကကြီးလေးဘာတွေပေါင်းခိုင်းတာလဲ286ရဲ့49ရဲ့ပေါင်းခိုင်းတယ်ကဲအဲ့ဒါလေးသားတို့တို့ဘယ်လိုရေးတော့286ရဲ့49ဘယ်လိုရေးတော့ဟုတ်တယ်49အဲ့ဒါ10နဲ့ခုနဲ့ဖြစ်တဲ့အတွက်အဲ10နဲ့ခုနဲ့သူ့အောင်မှာလာရရမယ်နော်တက်တက်လေးအဲဒီလိုရေးတာဟုတ်ကဲ့လားအဲ့လိုရေးရဆိုမှန်ပါပဲဟုတ်ပြီနော်ကဲဒါဆိုအဲ့ဒါလေးတွေပေါင်းတာဖြည့်ဘယ်လောက်ရလဲ286ရဲ့49ရဲ့ပေါင်းတာဘယ်လောက်ရတော့ဟုတ်တယ်330တော့မှန်လား sorry မှန်ကြလားသာမီတို့အဲဟုတ်ပြီနော်အဲ့တော့မှားနေတဲ့သူတွေကပြန်စစ်ပြီးတော့ဗီဒီယိုလေးရက်ပြီးပြန်တွေ့မယ်နော်ကဲဟုတ်ပြီဒါဆိုရင်တို့တွေနောက်ထပ်အဲဒီပုတ်ကိုဆက်ပြီးတော့လေ့လာကြည့်ရအောင်နော်ကဲဟုတ်ပြီကဲဒါဆိုလို့ရှင်ဒီမှာနောက်ထပ်နံပါတ်10ကဲဟုတ်ပြီသာမီတို့ဒါဆိုရင်ဒီမှာတရှဲတို့တွေအဲနံပါတ်10လေးကိုတွေ့ကြည့်ရအောင်ဟုတ်ပြီနော်ကြတော့နံပါတ်30မှာဗာလီတွေပေါင်းခိုင်းတာလဲဖတ်ပြပါအောင်ဟုတ်တယ်268နဲ့134နဲ့ပေါင်းပေးရပါမယ်ဘလို့တွက်ပေးရမှာလဲဟုတ်တယ်ဒေါင်းလိုက်တွက်ပေးရမယ်ဟုတ်ပြီနော်ကြဒါဆိုရင်ဒီမှာသူကအကွက်ကလေးလဲကြိုပြီးချပြထားတယ်နော်အဲ့တော့တာတာမီမီတို့ကတော့အဲရေးစာအထဲမှာတွက်ကြည့်မယ်ပေါ့နော်ကြဒါဆိုရင်ဒီချင်းနဲ့အတူတူပေါင်းကြည့်ရအောင်တာတို့တမီတို့ဒီမှာ268ရဲ့134ရဲ့ကြအဲ့တော့ဘယ်နေရာနေစပေါင်းမလဲဟုတ်တယ်ခုနေရာနေစပေါင်းမယ်အဲ့တော့ခုနေရာမှာဘာကနန်းရှိလဲခုနှစ်ရဲ့၄ရဲ့ရှိတယ်အဲ့ဆိုခုနှစ်နဲ့၄နဲ့ပေါင်းတော့ဟုတ်တယ်17ဒါဆိုဘယ်လိုရေးမလဲအဲနောက်ကတိကလေးဒီခုဖြစ်ပါတယ်ဒါကြောင့်သူအောင်မှာတက်တက်လေးလာရေးလိုက်တယ်ရှေ့ကတိကလေးဒီပါလဲဟုတ်တယ်10ဖြစ်တယ်ဒါဆိုဘာလုပ်မလို့အဲခု10ကဆိုတော့10ဟုတ်ပြီနော်ဒါဆိုတော့အဲ10နေရာလေးပေါ်မှာလာတင်လိုက်မယ်ကဲဒါဆိုရင်ပေါင်းပေးပါအောင်1ရဲ့6ရဲ့3ရဲ့ပေါင်းဘယ်လောက်တော့1နဲ့6နဲ့ပေါင်းတော့9နဲ့3နဲ့ပေါင်းတော့10ဟုတ်ပြီနော်ကဲဒါဆိုလို့ရှင်ဒီချေတို့က10နေရာလေးပေါင်းတာ1 3ညာဆိုပြီးရတယ်ဘယ်လိုရေးမလဲဟုတ်တယ်နောက်ကဂိန်းလေးဒီ10ဖြစ်ပါတယ်ရှေ့ကဂိန်းလေးဒီ10 10ကဆိုတော့အဲရာဖြစ်ပါတယ်ဒါကြောင့်မို့ဒီချေတို့ဒီ3ညာလေးကိုအဲ10နေရာအောက်မှာတက်တက်လေးလာရေးလိုက်မယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ရှေ့ကတိကလေးကိုဘယ်လိုလုပ်မလဲဟုတ်တယ်ရာဖြစ်ပါတယ်ဒါဆိုတော့အဲ့ဒီရာလေးကိုအဲရာနေရာပုံမှာတို့တွေလာတင်လိုက်မယ်ဟုတ်လားကဲဒါဆိုပေါင်းပေးပါအောင်1ရေ2ရေ1ရေပေါင်းဘယ်လောက်လဲဟုတ်တယ်တသားမီတို့ဒါဆိုလို့ရှိရင်4ရပါတယ်ဟုတ်ပြီနော်ဒါဆိုရင်သားတော်သမီးတို့ရေ431ဆိုတော့တချို့တို့ဘယ်လိုဖတ်မလဲ431ဟုတ်တယ်431ကတချို့တို့ညီ41ပါဟုတ်ပြီเนาะအဲကဲဒါဆိုသားတော်သမီးတို့ကဒါလေးကိုတွေ့ကြည့်ပေးပါအောင်ဗီဒီယိုလေးရက်ပြီးတော့တွေ့ကြည့်ပေးပါအောင်ကဲဟုတ်ပြီအဲ့တော့သားသမီးတို့ကဒီမှာအဲဒီချေတို့ကပြန်ပြီးတော့ကြည့်မယ်ဆိုရင်ပေါင်းတဲ့အခါမှာရှေ့တုန်းကလိုပဲဟုတ်လားအဲ့တော့အရင်ဆုံးဘယ်နေရာတွေပေါင်းလဲအဲခုနေရာတွေပေါင်းတယ်အဲ့တော့ခုနေရာတွေပေါင်းလို့30ကျော်လာရင်10နေရာကိုပို့လိုက်တယ်10နေရာတွေပေါင်းလို့30စေကကျော်လာရင်ရှားနေရာကိုပို့လိုက်တယ်ဟုတ်ပြီเนาะအဲ့လိုလေးဆက်ပြီးတော့ပေါင်းသွားရုံပဲကြမယ်เนาะကဲဒါဆိုရင်ဗီဒီယိုလေးကိုရက်ပြီးတော့စသုံးတော့ပေါင်းတာပေါင်းပြီးကြပြီလားပေါင်းပြီးပြီเนาะကဲဟုတ်ပြီဒါဆိုရင်တချို့တွေနောက်ထပ်တစ်ပုတ်ကိုလေ့လာကြည့်မယ်เนาะကဲဟုတ်ပြီဒါဆိုရင်နံပါတ်14လေးကိုတသားမိမိတို့ကဗီဒီယိုလေးရက်ပြီးတော့တွေ့ကြည့်ပေးပါဟုတ်ပြီเนาะနံပါတ်14ကဘာလုပ်ရမှာလဲဟုတ်တယ်ဒေါင်းလိုက်တွေ့ပါတဲ့เนาะအဲ့တော့ဒေါင်းလိုက်လေးတွေ့ပေးပါဗီဒီယိုလေးရက်ပြီးတော့တွေ့ကြည့်ပေးပါကဲဟုတ်ပြီဒါဆိုရင်ပြန်ဖွင့်လိုက်ပြီလို့ထင်တယ်เนาะသတ္တမီတို့အဲ့တော့နံပါတ်ကကြီးမှာဘာလေးတွေပေါင်းရမှာလဲဟုတ်တယ်419ရဲ့285ရဲ့ပေါင်းရမှာဟုတ်လားကဲအဲ့တော့အဖြေဘယ်လောက်ရလဲ419ရဲ့285ရဲ့ပေါင်းလိုက်တော့ဟုတ်တယ်သတ္တမီတို့sorry เนาะအဲ့တော့ဘယ်လောက်ရတော့ဟုတ်တယ်904မှန်လားဟုတ်ပြီနော်ကဲဒါဆိုနောက်ထပ်နံပါတ်ခကွေးလေးပေါင်းတာဘယ်လောက်ရလဲဘာနဲ့ဘာနဲ့ပေါင်းမှလဲ142ရဲ့358ရဲ့ပေါင်းတာဘယ်လောက်ရလဲဟုတ်တယ်900အဲမှန်လားဟုတ်ပြီနောက်နံပါတ်ခငယ်လေးပေါင်းတာဘယ်လောက်ရလဲ389ရဲ့25ရဲ့ပေါင်းတာ
အဲ့တော့ရင်းနီးလေးတစ်ချက်ပြန်စီကြည့်အောင်ဘယ်လိုရေးတော့389ရဲ့25ကိုဘယ်နှမှာရေးတော့ဘယ်အောက်မှာရေးတော့ဟုတ်တယ်89ရဲ့အောက်မှာလာရေးတယ်ဟုတ်ပြီနော်ဒီမှာ25အဲ့တော့ဘယ်လောက်ရလဲဟုတ်ပါတယ်4ရနဲ့နေဟမ်ဟုတ်ပြီအဲ့တော့နဘက်ကကြီးလေးပေါင်းတာဘယ်လိုရေးထားလဲ896ရဲ့9ရဲ့အဲ့တော့ဘယ်နှလာရေးတော့ဟုတ်တယ်ခုဖြစ်တဲ့အတွက်အဲခုနေရာအောင်မှာတက်တက်လာရေးရတယ်ဟုတ်ပြီနော်ကြည့်ဒါဆိုအဲ့ဒါလေးပေါင်းတာဘယ်လောက်ရလဲတသားမိမိတို့ဟုတ်တယ်905ရပါတယ်မှန်ကြလားဟုတ်ပြီเนาะအဲ့တော့မှားနေတဲ့သူလေးတွေကဗီဒီယိုလေးကိုတစ်ချက်ပြန်ရက်ပြီးတော့ပြန်တွက်ပြီးမယ်เนาะပြန်စစ်ပြီးတော့ဟုတ်ပြီเนาะကဲဟုတ်ပါပြီဒါဆိုလို့ရှိရင်တော့တသားမိမိတို့ရေဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲအဲ့တော့တသားမိမိတို့ရေနောက်သင်ခန်းစာလေးမှာဆက်လက်ဆုံတွေ့ပါမယ်ကဲအားလုံးပဲဘိုင်းဘိုင်းပါ